ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့အစောရှိ channel လေးကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ဒီနေ့မှာပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာလေးကတော့သူမအလောက်ကနေပြန်ရောက်ခြင်းမှာကြီးကြနေတဲ့သမီးလေးကို live လေးလွင်ပြီးတော့ချော့မြူနေတဲ့ baby mouse ရဲ့သတင်းနဲ့အတူအခြားနောက်ဆုံးရအနုပညာသတင်းလေးတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရစေ။မိမိရင်ထဲကိုအမြဲတမ်းအမောပြည်နေစီရာကတော့ဘီလီယံလေးပဲဖြစ်ပါတယ်။ဘီဘီမောင်ရဲ့သမီးလေးဖြစ်ပြီးတော့အကုန်လုံးကလည်းဝိုင်းချစ်တာခံနေရပါတယ်။သမီးလေးကတဖြည်းဖြည်းနဲ့မိမိနဲ့တူပြီးတော့ပို့ပြီးတော့ချစ်ဖို့ကောင်းလာပါတယ်။သမီးလေးရဲ့ဗီဒီယိုလေးတွေကိုလည်းမိမိဖြစ်သူကလူမှုကွန်ရက်ပေါ်မှာတင်ပေးလေးရှိပါတယ်ရှင်။ပရိသတ်တွေကလည်းသမီးလေးရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့ချစ်မွားဖြစ်နေရပါတယ်။ဖီဖီတန်းကဲရဲ့အသေးချုံလေးလည်းဖြစ်ပါတယ်နော်။ဒီကလေးကမမေနဲ့ live လေးတွေလွှင့် video လေးတွေတင်နေတာကြောင့်ကင်မရာတော့မကြောက်တော့ပဲရှိပါတယ်။အခုချိန်မှလည်းမမေနဲ့အတူ live လေးလွှင့်နေပါတယ်။တာမီနဲ့ blog down ချစ်ဖို့ကောင်းနေတယ်ဆိုတာကိုတော့ပုံရင်လေးတွေကိုကြည့်ပြီးတော့ check in ပေးကြပါအောင်ရှင်။အပြိုကြီးကလာအာ fashion ရမိုက်ဒီ fashion ရတာ America ကနေပြီးတော့ဒါလက်ဆောင်ပေးထားတာသမီးလေးကိုအန်တီတီတီလက်လာကနေပဲဟိုကနော်တီတီလက်ဆိုင်တီတီတယောက်ကလက်ဆောင်ပေးထားတာ။မိုင်းခိုင်လေးနဲ့မင်္ဂလာပါမိုင်းကလေးနဲ့မင်္ဂလာပါချစ်မမရေမြို့ညီမရေအမေတူလေအဲ့ဒီအောင်ကြက်နေအပြိုကြီးဖြစ်နေရဆက်လက်ပြီးတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးအနေနဲ့ကတော့ဆွမ်းစာနီကပွဲမကခင်မှာချစ်သူလေးမိတ်ကပ်ပြင်ပြီးနေတာကိုပြုံးပြုံးကြီးနဲ့မမိန်ကြီးငြိမ်ခံနေတဲ့ဆွေသတင်းပဲဖြစ်ပါရဲ့ရှင်ဆွမ်းစရာနဲ့ပရိသတ်တွေချစ်တဲ့နိုင်ငံကျော်တယောက်မဲ့အကုန်လုံးကတည်ကြမှာပါနော်။ဇာတ်သမင်လောကမှာဆွမ်းစရာနဲ့မသိတဲ့သူမရှိပါဘူး။အသက်ငယ်ငယ်လေးနဲ့အောင်မြင်မှုတွေရရှိထားတာပါ။သူကတော့ပရိသတ်တွေနဲ့လည်းယဉ်နီးစွာရှိသူတယောက်ဖြစ်ပါတယ်။ဒါကြောင့်မို့လို့လေပရိသတ်တွေကအချင်းမဝဖြစ်နေကြပါရဲ့ရှင်။လူမှုကွန်ရက်ကနေပြီးတော့လေပုံရိပ်လေးတွေကိုအမြဲတမ်းတင်ပေးလေးရှိပါတယ်။အခုချိန်မှာတော့ရိုက်ကူးရေးမလုပ်ခင်ဗီဒီယိုလေးကိုတင်ပေးထားပါရစေ။ရိုက်ကူးရေးလုပ်ဖို့မိတ်ကပ်ပြင်နေတာပါ။ပရိသတ်တွေအတွက်အနုပညာလုပ်တွေလုပ်ဖို့ကြိုးစားနေတဲ့စွမ်းရည်ဗီဒီယိုလေးကိုလည်းကျမတို့အနေနဲ့မျှဝေပေးလိုက်ပါပါရရှင်ဟုတ်ကဲ့ပါရှင်ခုနောက်ဆုံးအနေနဲ့တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဆောင်းရာသီရဲ့အငွေသက်အပြည့်တောင်တန်းတွေနဲ့ရိုက်ကူးထားတဲ့ပုံလေးတွေကိုမျှဝေခဲ့တဲ့မင်းမြင့်မိုးဆွေသတင်းပဲဖြစ်ပါတယ်။ပရိသတ်များရှင်မင်းမြင့်မိုးကတော့ပရိသတ်တွေရဲ့ချစ်ခင်အားပေးမှုတွေကိုအပြည့်အဝရရှိထားတဲ့ပရိသတ်ချစ်တော်တယောက်ဖြစ်ပါတယ်။ MRTV 4 Sutherland တွေမှာပါဝင်ရိုက်ကူးခဲ့ပြီးတဲ့နောက်လက်ရှိချိန်မှာရုပ်ရှင်ဇာတ်ကားတွေကိုပါရိုက်ကူးခွင့်ရနေတဲ့အထီးကိုအောင်မြင်နေတာပါ။လူငယ်တယောက်ဖြစ်ပေမဲ့ရိုးရိုးလေးလှပြီးမြမဆဆန်ဝစ်စားစီရင်တက်ကြမှုလို့ပရိသတ်တွေရဲ့ချစ်ခင်မှုတွေကိုပါရရှိထားတဲ့သူတယောက်ဖြစ်ပါရဲ့ရှင်။မင်းမြမကတော့လက်တလုံးမှာတောင်တန်းတွေရှိတဲ့အီးချမ်းလာတဲ့နေရာဒေသလေးကိုရောက်ရှိနေတာဖြစ်ပြီးစားရတဲ့ငွေသက်အပြေအဝကိုခံစားရရှိစေတဲ့ပုံလေးတွေကိုမျှဝေဖော်ပြလာပါရယ်။တောင်တန်းတွေရှိရာရက်စီတို့ဆိုပြီးတော့ caption ကိုလည်းရေးသားထားခဲ့ပါသေးတယ်။ပရိသတ်ကြီးရဲ့တောင်တန်းကြီးတွေနဲ့အေးချမ်းလာပါတဲ့သဘာဝတရားတွေအပြေအဝခံစားရစေမဲ့မင်းမြင့်မူရဲ့တောင်တန်းတွေနောက်ခံထားကရိုက်ကူးထားတဲ့ပုံလေးတွေကိုကြည့်ရှုနိုင်ဖို့အတွက်ပြန်လည်မျှဝေပေးလိုက်ပါရစေ။ပရိသတ်များအားလုံးကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်။